မင်္ဂလာရှိ mm ောင်းနေလီမှာကျွန်တော် data photo studio ကနေပြင်လဲနေကြဆိုပါတယ်ကျွန်တော်ကင်မရာနောက်ဒီနေ့ Canon ရဲ့ 50mm f1. lens လေးရောင်ဂျူရဲ့ 50mm f1. lens လေးနှစ်လုံးကို comparison လုပ်ပြီးတော့မှာပါ ဟုတ်ကွန်မရှင်လုံးဝမှာဟုတ်ပါတယ်တော့ပထမဆုံးဘေးကော်လတီအကနေစပြောရအောင်ဘေးကော်လတီဘိုင်းမှာတော့ကန်နွန်ကအဲပလတ်စတစ်အကောင်သားတော့တုံးသားပါတယ်ပြတွေ့ရလန်စမောက်ကတော့မတဲမောင်းဖြစ်ပါတယ်ဒီရောင်းညမှာဆိုရင်တော့သူက플တ်စတိတ်ကဘတ်ဂျက်ဆန်ပါတယ်သူတိတ်ရောင်းညကမကောင်းပါဘူးပြသူလန်စမောက်ကလည်း플တ်စတိတ်မောင်းနေပဲလောက်ထားတာပါအဲသူတွေ့ဖီတာ site ဖီတာ site ကကန်နွန်မှာဆိုရင်59 mm ရှိမှာသူ့မှာ lens hood တက်လို့ရပါတယ်ရောင်းညမှာတော့တွေ့ဖီတာ site က အားစနစ်မီလီမီတာရှိပါတယ်။ဒါပေမဲ့လင်းဆူးတတ်လို့မရပါဘူး။အဲဒီ lens နှစ်ခုရဲ့ autofocus autofocus ပိုင်းမှာဆိုရင်เนาะ Canon ကတော်တော်လေးကောင်းပါတယ်။မြန်လဲမြန်လဲတိကျပါတယ်။ဒီရောင်းချမှာဆိုရင်เนาะ focus breathing လေးနည်းနည်းရှိပါတယ်။ကျွန်တော်တို့ဟိုတက်ပုံကြီးတဲ့အခါမှာ7ပုံလောက်မှာအဲနှစ်ပုံတုံးပုံလောက်ကတခါလေး out of focus ဖြစ်ဖြစ်တော်တတ်ပါတယ်။အဲဒီနှစ်ပုံရဲ့ focus ring focus ring ကတော့ဒီ ကန်တော့啊 focus ကညတော်တူလေး smooth ဖြစ်ပါတယ်မကျွန်တော်ဟိုတုန်းကပြောခဲ့ရဲ16 30ကလောက်တော့ focus က smooth မဖြစ်ပါဘူးဒီရောင်းရလန့်စာဆိုရင်သူကဟိုတော့เนาะဒီ focus ကအဲ့လောက်ဒီ smooth မဖြစ်ပါဘယ်မလဲသူရဲ့ဒီ budget အနေထားမှာဆိုတော့ focus ring က smooth ကောင်းပါတယ်အတုံးလို့အဆင်ပြေပါတယ်ဒီကန်တော့ focus type ကတော့ fully manual ဖြစ်ပါတယ်သူက auto focus ထားထားတဲ့အချိန်မှာတော့ဒီရဲ့ focus ring ကို2 60 degree လှည့်လို့ရပါတယ်ရောင်းရတော့ကျွန်တော် auto focus ထားတဲ့အချိန်မှာတုံးမှုအဲ အကျံမပြုတ်ရှင်မဟုတ်အဲသူတို့နှစ်ခုရဲ့ sharpness sharpness mind မှာတော့ကန်နောကောင်းပါတယ်ကျွန်တော်ဒီပုံတစ်ပုံရဲ့အလယ်ကိုတရားရယ်တော့ဇုံဆွဲကြည့်မှာဆိုရင်တော့ sharpness တော့ subject sharpness ကြီးအရမ်းကောင်းပါတယ်ရောင်ညူမှာတော့ sharpness ပိုင်းနည်းနည်းကြာပါတယ်ဗောကန်နောထဲအဲရောင်ညွတ်အထူးအားနေချက်တော့ကျွန်တော်ပုံတစ်ပုံမှာ down zoom လေးဝင်ဗန်တင်းလေးရှိပါတယ်ဒါပေမဲ့ရပါတယ်ကျွန်တော် Lightroom မှာဝင်ဖြောင်းရင်တော့ရပါတယ်အဲဒီကောင်းတော့ကောင်းရဲ့ bokeh bokeh ပိုင်းမှာဆိုရင်တော့သူတို့နှစ်ခုဟာတိတ် f မိ space, ုင် uhh းနေလို့ဆိုတိတ်ကွဲမယ်လို့မထင်ရပါနဲ့။ဘာလို့ကွာလဲဆိုတော့တို့ရဲ့ဒီ aperture blade ပါ။ aperture blade က canon မှာ5ခုပါပြီးမှ8ခုပါပါတယ်။ဒီတိုင်းဆိုရင်မတိတာပဲမကျွန်တော်တို့ဓာတ်ပုံတွေကို aperture ချလိုက်တဲ့အခါကျွန်တော်3.5 to f4 လောက်ပြချလိုက်တဲ့အချိန်မှာဒီ canon ကဟိုဆက်ဝိုင်းလေးလိုလိုဟိုဘဲဥပုံလေးလိုဖြစ်နေမှာဒီ8ခုကတော့ hexagon ပုံလေးမျိုးဖြစ်နေတတ်ပါတယ်။ and turn ကိုရိုက် माइक्रो माइक्रोवाइ မှာ Canon ကဒီကျွန်တော်ရိုက်မဲ့ subject ကိုအဲဟိုလာပေါ့1.1 feet ဆိုတာတပေးလောက်ကျွန်တော်ကပ်ရနိုင်တဲ့ product ရဲ့ရိုက်မှာအဆင်ပြေပါတယ်။ရောင်ညိုကတော့ကျွန်တော်1.5 feet Canon ထပ်နေနေလေးဟို focus တိတ်ကက်လို့မရဘူး။ဝဝေးကနေရိုက်ရမှာဖြစ်ပါတယ်။အဲကျွဲ့ရဲ့ဒီ mortar တန် mortar တန်က Canon မှာအရင်ကြီးမကျဲပါဘူး။တော့နေတူအဆင်ပြေပါကျွန်တော်ဆမ်းပြပါမယ်။ဒါကတော့တွေ့ mortar တန်လေးပါ။ဟမ်အဲပြဒီရောင်ညိုရဲ့ မလာတယ်အောင်ကျွန်တော်နည်းနည်းလေးအတန်ပိုကောင်းတဲ့ပိုချယ်ပေါ့တိတ်တော့ဒီဗီဒီယိုမှလည်းတိတ်ဒေါင်းလို့အဆင်ပြေဘူးတက်ဖို့တော့ဘာလို့လောက်ပဲညိုက်လို့အဆင်ပြေလို့ကျွန်တော်ပြောချင်တာဒါတူရဲ့ focus လေးတန်လေးပါအင်းပြရ dur ရဲ့ဒီဈေးပေါ့နော်ဈေးရဆိုရင်တော့ကန်တော့အတစ်ဈေးဆိုရင်တတိင်္ဂဝလောက်ရှိမှရောင်းယူရတော့ကျွန်တော်ဝယ်တော့တော့6000 9000ပဲပေးရပါတယ် အဲကျွန်တော်ဒီမှာတော့အတ္တိတားကြီးကန်တော်တာနေအောင်တွေ့အောင်ပါဒါမဲ့ကျွန်တော်ဘလူရီကန်တော်၃လုံးအစမ်းပြဆိုတော့ကန်တော်တော့ 2m ထားဖြစ်မှာပါတုံးမှုပါတယ်အရင်ကောင်းမှာ portrait ရိုက်မယ်ဆိုရင်ပတ်စံရိုက်တဲ့နေရာမှာလည်း၃လုံးအစမ်းပြရောင်ညူကဘလူရီ၃နင်းလဲဆိုရင်ကျွန်တော်မီတာဆုနဲ့ရိုက်မယ်ခီးတွားတာတော့အပျော်တမ်း portrait လေးရိုက်ပြမယ်ဆိုတော့ညောင်ညူကအစမ်းပြပါတယ်ဒီ budget စီနဲ့2ဟာ2အရင်ကောင်းပါတယ်အဲကျွန်တော်နောက် video မှာပြန်လဲဆုံတွေ့ပါမယ်